မြန်မာနိုင်ငံရင်ဆိုင်နေရတဲ့အချက်အတဲမှာစစ်ကောင်စီကသူတို့သွားကျင်တဲ့လမ်းကြောင်းအတွက်တရုတ်နဲ့အာဆီယံကိုအသုံးချနေတယ်လို့မြန်မာရေးသုံးသပ်သူဒေါက်တာတင်မောင်တန်းက VOE ကိုပြောပါရယ်။ဧပြီလမှာပြုလုပ်ခဲ့တဲ့အာဆီယံရဲ့မြန်မာရေးအထူးစည်းဝေးကအများသဘောတူချမှတ်ခဲ့တဲ့မူငါးချက်ကိုစစ်ကောင်စီဘက်ကလိုက်နာရေးအာဆီယံဘက်ကဗတ်ပေါင်းစုံကြိုးပမ်းနေတာပါ။တရုတ်အာဆီယံမိတ်ဖက်ဆက်ဆံရေးနှစ်30ပြည့်အထိမ်းအမှတ်တရုတ်နိုင်ငံချုံကင်းမြို့မှာပြုလုပ်တဲ့နိုင်ငံသားရေးအထူးစည်းဝေးမှာစစ်ကောင်စီကခန့်အပ်ထားတဲ့နိုင်ငံသားရေးဝန်ကြီးဦးဝနမောင်တွေလည်းတက်ရောက်ခဲ့ပါတယ်။ဒါဟာတန်တမန်ရေးနည်းလမ်းနဲ့စစ်ကောင်ဆောင်တွေကိုတရုတ်ကတဆင့်အာဆီယံကနားချခိုင်းနေတယ်လို့သုံးသပ်ကြောင်းဒေါက်တာတင်မောင်တန်းကအခုလိုပြောပါတယ်။အာဆီယံကတရုတ်ကိုပြောပြလိမ့်မယ်။တရုတ်ကနေဝိုင်းဝန်းဖို့ပြောပြတဲ့အတွက်ကြောင့်မို့လို့ခုနအာဆီယံကသဘောတူပြီးသားအချက်၅ချက်ကိုမြန်မာနိုင်ငံကဆောင်ရွက်ပါမယ်ဆိုတာကိုပြောဖို့ပါပဲ။အဲ့ဒီအတွေ့သူတို့ဒီကိစ္စလေးကိုဆောင်ရွက်နေတယ်လို့ကျွန်တော်ထင်တယ်။ဆိုတော့တရုတ်နဲ့အာဆီယံရဲ့သဘောတဘာဝကတက်လာတဲ့အစိုးရတွေကိုတက်လာတဲ့အစိုးရဆိုအခုဆိုရတယ်ကိုလည်းသူတို့ကပြော့ပြောင်းစွာနဲ့ပြောတတ်ကြပါတယ်။အာရှရဲ့ညီနာတရက်လို့ပြောလို့ရတယ်ယဉ်ကျေးမှုသဘောရပြောင်းတိုက်ခိုက်ဆန့်ကျင်ပြီးတဲ့ပြောတာတဲ့တွေကဝိုက်ကနော်ပြောတတ်တဲ့သဘောရှိတယ်ကျွန်တော်တို့အဲ့ဒီလိုအတိတ်ပဲကောက်ယူပါတယ်အဲ့ဒီမှာဆရာဒီလူထုအတွက်ဟောနော်မြန်မာပြည်သူလူထုလိုလားတဲ့လမ်းကြောင်းနဲ့လေဟိုတွေ့ဖြစ်နေတာမျိုးဒီတရုတ်နဲ့အာဆီယံကဖြစ်မနေဘူးလားဆရာသူတို့ရဲ့သဘောတူညီချက်အကုန်လုံးမှာပေါ်ဝင်ပတ်သက်တဲ့လူတွေအားလုံးတွေ့ဆုံဆွေးနွေးဖို့ပေါ့နော်ကျွန်တော်တို့ခုနတော့ဆန်းစုကျင်နိုင်ငံကျင်းသားတွေကိုလုပ်ဖို့ကျွန်တော်တို့တွေ့ဆုံဆွေးနွေးရေးပေါ့ဆိုတော့ဒီအားကိုနားလည်ဖို့ဆိုရင်ကျွန်တော်တို့ကဖြစ်နိုင်ခြင်းအမြင်ကွင်းတွေကိုနည်းနည်းကြည့်ဖို့လိုတယ်ပေါ့နော်အဲ့တော့ဖြစ်နိုင်ခြင်းအမြင်ကွင်းကတော့စစ်ကောင်စီရဲ့ယက်တီချက်ကတော့ရွေးကောက်ပွဲလုပ်မယ်နော်ပြီးခဲ့တဲ့တရုတ်နဲ့ဆွေးဟိုအင်တာဗျူးမှာဘယ်လိုမူကြီးမေအောင်နိုင်ပြောသွားတာကတော့တနေ့အနာယူရမယ်နောက်6လနှစ်ကြိမ်တိုးလို့ရတယ်ဖွဲ့စည်းပုံပြဆိုတော့နှစ်နှစ်အတွင်းထဲမှာဒါရွေးကောက်ပွဲလုပ်မယ်သဘောပေါ့အဲ့တော့အရင်တုန်းကလည်းပြောခဲ့တာအရဆိုလို့ရှိရင်တော့သူကအချိုးကျကိုစားပြုမှုစနစ်ကိုသွားအချိုးကျကိုစားပြုမှုစနစ်ကတကယ်တော့အချိုးမကျကိုစားပြုမှုစနစ်လို့ပြောရင်ရမယ်ဖြစ်တယ်ဘာလို့လဲဆိုရင်စစ်တပ်က25ရာခိုင်နှုန်းယူထားတယ်ကျန်တာတွေအကုန်လုံးကစစ်တပ်25ရာခိုင်နှုန်းယူထားတယ်ဆိုတာရွေးကောက်ပွဲမှာဆိုရင်သုံးပုံသုံးပုံနေရာကိုယူတာလို့အဓိပ္ပာယ်ရွေးကောက်ပွဲမှာရွေးကောက်တင်မြောက်တဲ့အရေးအတွက်ရပြောလို့ရှိအဲ့တော့အစတည်းကနော်ယူထားပြီးသား25ရာခိုင်နှုန်းနဲ့၄ပွင့်လို့ယူထားပြီးသားအဲ့ဒီအပေါ်မှာကျန်တဲ့ပါတီတွေကအချိုးကျလုံးလိုက်တဲ့အတွက်ကြောင့်မလို့ NLD ရဲ့ရာခိုင်နှုန်းက59 60ရာခိုင်နှုန်းရနေတဲ့ဟာကနော်45ရာခိုင်နှုန်းဖြစ်15ရာခိုင်နှုန်းကိုဖြုတ်ခံနေရတဲ့အပေါ်အဲ့ဒီလမ်းကြောင်းကိုရောက်အောင်သွားတယ်အဲ့ဒီလမ်းကြောင်းမှာအာဆီယံတို့ပါလာပါတယ်တရုတ်ကလည်းသူ့ကိုလက်ခံပါတယ်ဆိုတာကိုဖြစ်အောင်သူကဒီဗျူဟာနဲ့စ조사နေတယ်။ဒါပေမဲ့တစ်ဖက်မှာအာဆီယံနဲ့ဟာအဲ့ဒီလမ်းကြောင်းကိုထက်နော်ဒေါအောင်ဆန်းစုကြည်နဲ့မြောင်းလိုက်အတွေ့အဆုံဆွေးနွေးပြီးတစုံတရာတော့အဖြေထွက်တဲ့လမ်းကြောင်းတစ်ခုဖြစ်အောင်ဂျိုးပန်းနေရဇဲကာလပဲ။ဒါပေမဲ့နိုင်ငံတကာဆက်ဆံရေးနဲ့အာဆီယံရဲ့သဘောတဘာဝကုလသမဂ္ဂရဲ့သဘောတော့မင်းဆွေးနွေးกว่าလို့ဆွေးနွေးအောင်ဒီလိုလို့လို့မရအောင်နိုင်ငံတွေနိုင်ငံတွေကဆက်ဆံရေးမှာလက်ရှိရှိနေတဲ့အာဏာရနေတဲ့အစိုးရကလက်ခံမှပဲဝင်လို့ရတယ်ဆွေးနွေးလို့ရတယ်ဆိုတော့ဒါလေးကိုသူတို့ကြိုးပမ်းနေတယ်လို့ကျွန်တော်ထင်တယ်အဲ့ဒီလိုကြိုးပမ်းတဲ့နေရာမှာနော်ဒီလမ်းကြောင်းကိုမင်းလိုက်တဲ့အတွက်ကြောင့်မို့လဲမင်းအနေရဲ့တဲ့မင်းအတွက်ကပို့ပြီးကောင်းတဲ့လမ်းကြောင်းဖြစ်တယ်ဆိုတော့ကိုပြောပြပြောင်းပြောင်းနဲ့စစ်ဆိုးရသဘောပေါက်အောင်ဒါ調査အမေပုံမှန်သဘောရပါတော့ဒီလိုရှိတယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါပေမဲ့ဆရာဒါတကယ်တမ်းလက်တွေ့မှာစစ်ကောင်စီကတကယ်ပဲသူတို့ဟိုနားချတာပေါ့နော်သူတို့အခုလိုဖိအားပေးထားတဲ့ထိတ်တိုက်ရင်ဆိုင်ပြီးဖိအားပေးထားတဲ့ဆာလို့ရှိရင်အဲဒါမျိုးဟိုပေါ့နော်ဘေးကနေပြီးတော့သူတို့တန်တမန်ရင်းနှီးရနားဝင်အောင်ပြောရဲဆိုတာတကယ်ပဲအလုပ်ဖြစ်ပါမှာဆရာပုံမှန်အနေနဲ့စစ်ကောင်စီဘက်ကနားလဲမှာကတော့သူတို့ဘာပြောပြောလုံးလုံးမရဘူးဆိုတဲ့သဘောကိုပဲနားလဲအဲ့ဒီလိုဖြစ်တုံ့ပြန်နိုင်မယ်လို့ထင်တယ်အဲ့တော့စစ်ကောင်စီဘက်ကနားထောင်တာတဲ့နော်သူသွားကျင်တဲ့လမ်းကြောင်းကိုရောက်အောင်သူတရားဝင်မှုကိုရဖို့အတွက်ပဲသူကတရုတ်နဲ့အာဆီယံကိုအသုံးချခြင်းလိုက်ဆိုတော့သို့တော့
ူနားမထောင်ရင်ဘယ်လိုတုံ့ပြန်မလဲဆိုတာကတော့ဒါအာဆီယံကရောတရုတ်ကရောလုံခြုံရေးကောင်စီကောင်မဆုံးဖြတ်သေးပါဘူးဒါကျွန်တော်တို့စောင့်ကြည့်ရမယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့တရုတ်နဲ့အာဆီယံနိုင်ငံတွေရဲ့ရည်ရည်ချက်ကအရင်တုန်းကတုံ့ပြန်ခဲ့ပုံနဲ့နည်းနည်းလေးခွာနေတယ်ခွာနေတဲ့အတွက်ကြောင့်ပြီးရင်ကမ္ဘာရဲ့ဖြစ်အားပေါ့ညီမပြည်တွင်းပြည်ပဖြစ်အားပြည်တွင်းမှာလည်းတရုတ်တန်ယုံတို့ဘာလို့ရှိနေလဲအာဆီယံကတန်ယုံတွေရှိနေတယ်နော်ဒါတွေအားလုံးဟာအကုန်လုံးသူတို့သိနေတယ်အထူးဖြင့်မဲခိုးတယ်ဆိုတော့ကျွန်တော်အာဆီယံနိုင်ငံတိုင်းနိုင်ငံကတန်တမာနေနဲ့စကားပြောပြစ်တယ်ပေါ့နော်တရားနဲ့စကားပြောပြစ်တဲ့အခါမှာမြန်မာနိုင်ငံမှာရှိတဲ့တန်တမာလောကကစစ်ဆိုးရပြောတဲ့မဲမတမာမှုရှိတယ်ဆိုတော့ဘယ်တန်ယုံကမှလက်မခံဘူးလို့ပြောတယ်ဆိုတော့ဒါအခြေအနေတစ်ခုလုံးပါဘူးဆိုတော့ကျွန်တော်ထင်တယ်ဒါသူအဆင့်လိုက်အဆင့်လိုက်သွားနေတယ်အဲ့တော့အာဆီယံနဲ့တရုတ်ဘယ်လိုတုံ့ပြန်မလဲဆိုတော့စောင့်ကြည့်ရအောင်မယ်လို့ကျွန်တော်ထင်တယ်ဒါကတော့မြမအရေးသုံးသက်သူဒေါက်တာတင်မောင်တန်းကိုဗီဒီယိုကွန်ဖရင့်ကနေဆက်သွယ်မေးမြန်းခဲ့တာပါရှင်